ကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးမောဂုတ်မြို့မင်္ဂလာရိတ်တာဓမ္မယုံကြီးဘော့တွင်3ရက်6လ60ခုနှစ်၌ဥအောင်ချီမိသားစုအားဟောကြားသောညီကတ္တတာတတ္တဝါတရားတော်တတ္တဝါနတ်တတ္တဝါဓမ္မတတ္တဝါနဲ့တတ္တဝါကြီးအဲ့ဒီသတ္တဝါဆိုရင်နာမည်ဟာဘယ်ကထွက်လာလဲလုံးဝမေ့ဖို့လိုရဲ့သတ္တဝါဆိုတော့ဆက်ကမိယမိကနေတဲ့ခြင်းကြောင့်မိကတ္တသတ္တဝါလို့ခေါ်တယ်မိယမိကနေတာမမေနေနေအမေမိကနေတာတာနေရင်သာမိကနေတာသမီးနေနေသမီးမိကနေတာဘခင်မနေနေခင်မမိကနေတာမိကတ္တသတ္တဝါလို့အဲ့တော့ဆိုရင်နမယံကညိကတ္တနော်ဒီလိုနဲ့နိညိကတ္တဘုနဲ့နိဘုနဲ့ညိကတ္တစီဆောင်ရမလို့ကရံုံတွန်းလို့ရံုံညိကတ္တဘုလိုနေရတယ်ဘုကုညိကတ္တအဲ့တော့ဆိုတော့ဗါညိကတ္တဘတ်တော့ပါညိကတ္တဘတ်ခေါ်ကြမယ်ဘတ်တော့ပါအဲ့ဒါတတ္တဝါဆိုတော့အမိပြောင်းပါပဲညိကတ္တဘုံပြောင်းတတ္တဝါတပြည့်နေလို့ရှိရင်သူကြီးနေဒီကြီးနေနဲ့ဒီမတ်တန်နဲ့ပဲဟိုနာသေးတယ်ဒီကြီးတဲ့နေရာမှာဟိုနာသေးနဲ့ဆက်တိုင်းလိုက်မမကခမမဝင်ကြီးကနေတယ်ခမမရှိရင်ကောင်းချမ်းသေးလိုက်တယ်ခမမမိကနေတယ်ခမမကဆိုသူနဲ့ပဲသေးသူရှင်သူဆိုပြီးသူနဲ့ကြီးကပြီးသေးလိုက်တာပဲအဲ့ဒါညိကပြီးကြလားနေသက်သေးတာဘာခေါ်ကြလဲ။ဒါကမထာကလူတတ်တော့။နတ်တတ်တော့ဓမ္မတတ်တော့ဆောက်။ညိကပြီးဒီနေရာနေဒီနေရာသေးတယ်။အဲ့ဒါဘာခေါ်ကြ။တတ်တော့အကြောင်းရနေကောင်းမှန်းပြီးတော့ကွာ။တို့စီရဲ့လို့ဆင်။တတ်တော့ဆိုရဲဆင်။လူတတ်တော့နတ်တတ်တော့ဓမ္မတတ်တော့လို့အလုံးကျောဆုံးနေကြတော့ဘယ်ကြောင့်ဘတ်တော်ခေါ်ပါလိမ့်မယ်ဒုလေလိုမသိဘူးအဲဆက်ကညိကတ္တတ္တဘတ်တော်ညိယညိကတ္တဆောင်းတာဆိုးတယ်ရေးရည်မရေဘူးဒီနေ့မှာပဲညိကပိတကရဟိုကနာဘတ်တွေ့ခွင့်နဲ့ပဲဒီကောင်းရင်ဒီနေ့ကောင်းဆိုင်ပြလိုက်တဲ့ညိတ္တညိတ္တကောင်ဘတ်တော်ရင်းမိလားဒီတတဘခွန်ကျောက်ကျေရပါလားဘုရားဘတ်တော်ဆရုပ်သာဘာလို့လို့ထင်ပြီးကြလားနေရတယ်နောက်တော့သူ့နာမည်ကနာမည်ဆိုကြည့်ပါလားဆိုတော့ပေါ်လာတယ်ဟုတ်ပါဘူးဒါရင်းညိကနေတယ်ဘုန်းကြီးမေးလို့ရှိရင်အလွန်ဆုံးညိကတာကတော့ဘုန်းကြီးကနာပါဘုန်းကြီးညိကတယ်အဲ့ဒီညိကတာကလည်းဒီနေရာကဘုန်းကြီးကဘုရားနဲ့ငါပါရပြန်ဒီနေရာမှာသိချင်သူကကြီးတွေ့ပြီးကြလားသူလုံးဖြည့်ဆုမင်းကြီးအောင်သူကမောဝါအောင်ကျေကျေမွေးကျင်ပြီးကြလားသူနဲ့မခွဲကျင်တာအဲ့တော့တရားမယ်ဆိုတဲ့ခါကျတော့မှသူနဲ့မခွဲကျင်တော့သိကြတယ်မသိကြဘူးဒါကြောင့်ဒီလိုကြီးကတတ်တော့ဘယ်ခွဲကြမလဲတတ်တော်ပါတော့ဆိုရင်နာမည်ကအဆိုးကြီးပါလားဟိတော်ရဆိုတဲ့နာမည်တော်ရဆိုတဲ့နာမည်အဲ့ဒါသူများပြောလားကိုကိုရင်လွဲ့ကြုံနေလားလို့မေးကြည့်တော့ကိုကိုရင်လွဲ့ကြုံတိုက်လေးကြီးတိုက်ကင်းကြီးလားဒါလေးချင်းဟောတိုက်ကင်းကြီးမိနေတာဒီနာမည်ကပ်ပြီးကြလားဒါရင်မပြတ်နေမယ်ဆိုကားရကားတစ်ချင်မယ်ဆိုလို့ရှိရင်သူများပြင်နေတာဓမ္မကိုနာမည်ကပ်ပြီးကြလားမိကနေသေးတာပဲကမကြည့်မရှိလို့ရှိရင်ဘယ်နေကြမှာဆိုပြီးတော့ဒါကမကြည့်မရှိလို့ကပြောတဲ့ရှင်ဒီကားပေါ်မှာသူတရားကြတယ်မိကတယ်မိကတတ်တာဘယ်နဲ့ခေါ်ရလဲဘတ်တော်ဒါကလူဒီမိကတတ်တာဘတ်တော်ဆိုတော့ဘာနဲ့တူတော့လို့မေးဖို့လိုတယ်မဟုတ်ဆုံးတရားပြီးညက်တည်သွားတဲ့တကင်းယောက်တဆိုင်ယောက်ကိုထောင်တဲ့အသေးလေးပပမှာလိမ့်ကတ်တာလိမ့်ကတ်တဲ့အခါယောက်ကလည်းသူသွားနေကြတယ်လို့ပြောတယ်မဟုတ်လား
ထိုးပင်တိပင်ကူဖို့အစားကိုတောက်ဖို့ရှာတယ်။မဆုတောင်ကြတဲ့အသေးကမှသူ့လက်တွေ့ချတယ်။လက်ကြီးအဒီကလည်းညီတယ်ဟိုကလည်းကံယုံပြန်တယ်ဟိုကလည်းညီတယ်ခြေရောက်တစ်ဖက်နဲ့ကံယုံနဲ့ခြေရောက်ဖက်နဲ့ညီတယ်။နောက်တစ်ဖက်နဲ့ကံယုံနဲ့နောက်ဖက်ညီတယ်။နောက်ကောင်းတဲ့တိုက်ယုံနဲ့တော့ကောင်းမှညီလို့တို့ရဲ့တိုင်ပြန်မရှိလို့လိမ့်ကြသင်ကြတော့မဟုတ်ဆုံးထောင်ထားတယ်လေမဟုတ်ဆိုရင်ဒီနေ့ဆရာကျန်လို့ဆရာတက်ကျန်လို့တက်ကျန်လို့ပြောလို့ဖြစ်မလာရဘူးဖြစ်မလာဘူးအညီကတည်းကလို့ဖြစ်တယ်တမအညီကလည်းဖြစ်တယ်ပါဒီမှာလည်းမရမမင်းကထောင်ထားတဲ့ဒီချက်အစေးတွေလေဒါကလူခဏငါးပါးဆိုတော့အစေးတွေကျွန်တော်မှခဏငါးပါးဆိုတာအစေးတွေပဲမူဆွနေသူတွေပြင်မနေထောင်ထဲသူတိုက်ရအောင်လို့သူဖဲရအောင်လို့ဘာကြောင့်အဲ့ဒါမျိုးပဲအရင်ကဘာဖြစ်နေလဲခဏခါဘာဖြစ်နေလဲဝိညာဉ်လေးကျန်ကြီးတာကိုချမ်းလာတာလေနှမျိုးပညာလေးကိုပညာလေးလေနှမျိုးဒိနာလေးကိုကောင်းမှုဒိနာမှနေခြင်းနဲ့ဒိနာလေးကနှမျိုးလားဒီလိုကလေးကိုကျမ်းမှမူချမ်းသာမှုကိုမကြမ်းမှာမကြမ်းမှာပါဘူးအမှန်ဆိုရင်ဒီသူ့လည်းနှမျောတာအဲမောင်ကြီးမင်းခဏငါးပါးညိကံလေညိကံနေတော့မင်းတွေကလည်းဆိုချင်းခဏမြောက်ထောင်ထားလို့ဖြစ်နေတယ်ရှင်းမလားမြောက်ထောင်ထားတော့အင်းငါ့ဘုရားညိကံတော့ဘာနဲ့တန်ရုံနဲ့ဟမ်လက်နကနဲ့ညိနေပြီရှင်းကနဲ့လည်းကောင်းတဲ့ကာယုံနဲ့ကောင်းညိနေပြီဆိုတော့လိမ့်ကြရအောင်ပြန်ပေါ်ရှိဘူးကျန်နေရပါရင်ညီနေပေါ့။နေကြပြီကလည်းဆောင်ကြတဲ့ဘုဆွေကျန်တယ်ဆွေးရတော့ရတော့ဖြစ်ရလိမ့်မယ်ဆိုတဲ့ပင်မင်းဆောင်ထားတဲ့အစီညာမျိုးလို့ဘောင်းကြီးကမှတ်ထားရတယ်။တပည့်ကျကျွန်တော်ဘတ်တော်ဆိုညီကတတ်တဲ့ဘတ်တော်ညီကပြီဆိုမှပြန်အောင်လည်းကြ။အောင်လည်းကြပြီဆိုမှပြန်တခါတဲ့ဒေမင်းလေးဘုဆိုးနဲ့ဒီလေဒေမင်းလေးစီမံလို့မခံရဘူး။အဲ့ဒါမျိုးကလည်းခလိုက်သေးသေးချင်းညီကရမရှိလို့ချင်းမပြောဘူး။ဘယ်နဲ့ပါလဲ။ခံရလို့မရှိမပြောဘူးပေါ့ကွာ။ဟုတ်ဘူးလား။ညီကရရှိတော့ဒေမင်းဆောင်ထားတဲ့ကြော်ခွင်းနဲ့ကျရင်ကြော်ရိတ်။အဲ့မောင်ညီကကွာရင်းနေကြလား။ညီကရမရှိလို့ရှိရင်ကြံမှကြမှာဘယ်လိုညာလို့အသက်ကြီးနေမလားဘူးလားအဲ့ဒါညီကတဲ့ဆိုတဲ့ဥစ္စာကညီကတတ်တာဘတ်တော်ဘတ်တော်ညီကပါများလို့ရှိရင်တော့ကြည်လီရှိတဲ့ကပ်ပြီးကြတာဘယ်ဟာမှမိရအောင်တရားဓမ္မတွေမိရမဆွမ်းနိုင်တော့ဆွမ်းနိုင်လေဘုအကွေရမဆွမ်းနိုင်တော့ဘူးဒီအစီအစီမှန်တယ်လို့ဒီကတည်းကရှိမှန်းလို့ဝုန်းနဲ့တိုင်းနဲ့လင့်ကြတဲ့တဲပဲလေးပါနော်အဲ့ဒါကြောင့်ခဏခဏမဟုတ်ဆိုဆောင်ထားတဲ့အစေးကြောင့်မြောက်ပြီးမဟုတ်ဆိုရှိမှန်းလို့ပဲချက်ချင်းချက်ရုပ်ချင်းပြုတ်တုတ်ချင်းတုတ်စားချင်းလို့စားမဟုတ်ဆိုအကြိုက်ဖြစ်မှာပေါ့ဒီမှာကတော့ဤကကံနေလိုက်ချင်းသတိသရမရဏလေးစားဖို့ဝါပါဆိုတော့မဟုတ်ဆို၃ရောက်ပြီစားဖို့ဝါပါသူရှိမှန်းလို့ကဦးနာသေးတဲ့တွန့်တွန့်ချဒီကတည်းကပုဂ္ဂိုလ်မှာဝန်သေးတဲ့တွန့်ချက်။ကျန်။ဒါပေမဲ့ဤကပြုတ်သွားလို့ရှိရင်ဤကကိုကျန်ဖန်နေတဲ့ဆိုင်သက်ပြီးရှိလို့ရှိရင်ဘာမှတုတ်ပြီးသက်ချပြီးသက်လိမ့်ကြပြန်လို့သေးလား။ဘုရား။ဘုရား။ဒါဖြင့်တို့နေတိုင်းဥပဒနာလိုကြီးလုံးခိုင်းနေတဲ့ဒီပေါ်ပြန်ထလာညကနဲ့ပြန်လို့ပြပြန်ဆိုလို့ပါအသင်္ကန်းနဲ့ညပြီးကြလားရုပ်ကြပြီးရှင်မပြန်ကဲကိုယ်သဘောတိုင်းကြတာလားအဲကြက်ကတော့ကြာသွားတယ်အဲတနာသေးတနာသေးကြောင့်ကြက်ကတော့ကြာသွားတယ်ဆိုတော့ရိပ်မိတယ်အဲမင်းတို့ဒီဒီညကဆိုဆိုဟုတ်လား။ဒါမေးရင်ညကတကလည်းသင်ချင်းဒါကမဆိုးတော့ရ။ဒါကြောင့်မင်းမဆိုးတော့ဒါကမောင်ကြီး
ဒီအဲ့ဒီခဏငါးလုံးမြင့်ကန်နေတာလည်းမဆွနဲ့ဒါလည်းမဆွနဲ့ဆိုတော့ဒီဥစ္စာခဏလက်ညှိချင်းကောင်းပြီလောင်းကြီးဒီကရဒီလမ်းလိုက်တော့ဒီပြုတ်ကြပြီဒီလိုသဘောဝါပေါင်းဖြစ်ရတယ်ဟုတ်ပြီဟောဆရာရှင်ကိုရမေကြီးကလည်းရာဂရံဟောနေတာလို့မှတ်ရရာဂဘတ္တဝါဘတ္တဝါဆိုတာဘာရောဖြစ်ရအလုံးနဲ့ဘတ္တဝါဘတ္တဝါလို့ပြောဆိုနေတယ်ဘုရားတရားဆိုရင်ဤတတ္တပတ္တဝါပေါ့တယ်။ရမလားပါရလား။ဤတတ္တပတ္တဝါလို့မှတ်တယ်။ဘာဤတတ္တဆိုမင်းခန္ဓာငါးပါးနဲ့ဤတတ္တ။ဒါမဲ့ခန္ဓာငါးပါးပဲ။ခန္ဓာငါးပါးကြီး။ဘာလဲလေစီရင်းနေနေ။ရင်းနေ။ဒါပန်းနေကြောင်း။ဤတတ္တ။ရေဒီရောကလောလောကျကျနေနိုင်ထိုင်နိုင်သေးရဲ့လားနေနိုင်မထိုင်နိုင်ဘူးဆန္ဒကြောင့်မနေနိုင်မထိုင်နိုင်ပါလိမ့်မလို့ဆိုတော့ဥကြီးကန့်နေတာကိုယ်သဘောမှပါမပါလို့ခင်ဗျာပါသေးရဲ့ကိုယ်သဘောတည်းမင်းသမန္တဝဲစားရှိတဲ့တောင်မှစမ်းမဖြစ်ဘူးပေါ့သူတို့ကြီးကန့်နေတာသူတို့ကောင်းမှပြုပြီးကိုယ်ကရိုးလေးရင်းလေးတော့စားရှင်တော့တယ်သူတို့ကြီးကန့်နေတာဟုတ်ပါတယ်ဒီမိတယ်ဟမ်အဲကိုယ်သဘောတည်းကိုစားလို့တော့လို့ကိုဖြစ်တယ်ဖြစ်တယ်နေရင်တည်းနဲ့ရှိနေသူတို့ကောင်းရမယ်သူတို့ကကလေးတွေဖြစ်တဲ့ဘုရားတင်လို့နေလိုက်မှာဟုတ်လဲသူတို့ကကောင်းမှုမဟုတ်ဘူးသူတို့လုံးချင်းတော်ရပေါ့အဲညီကနေကြရတယ်နည်းနည်းရတယ်ပေါ့ပေါ့ရေးပြီလားဒါပါပြည့်စုံဆီရည်ရေးလားဟာလေဗျညာရတော့မေးမင်းပြောပါမဟုတ်ပါဘူးညီကနေရပါဆီရည်ရေးဆိုတာမဟုတ်ပါဘူးသူကအနာကြောင့်ဒီတော်မြင်ရတယ်အဝကျေးကသောသိဉ္စဘုရားသူတို့အကောင်းကြီးတဲ့ဥစ္စာကဘာဖြစ်လို့ရှင်ရလဲ။ညီကံနဲ့ကြုတ်ကြပါလိမ့်မယ်။ဟမ်ညီကံနဲ့တော့ပြန်ခေါင်းမြောက်လို့ဖြစ်မှာပဲကွာ။မသိကြဘူးလား။အဲ့ဒါကြောင့်ဘုရားရဲ့သက်သာဆရာဥစ္စာဒီမြောက်ဆောင်တဲ့အစင်းနဲ့တူတယ်။မြောက်ဆောင်မြောက်တဲ့မုဆွာဆောင်တဲ့အစင်းနဲ့တူတယ်လေ။ကိုင်းမိနေတာပဲလို့ဒီနေရာချင်းချင်းရုံးမရတာကမ္မရတာမယုံနာမကန်နိုင်တော့ဘူးဒီနေ့လည်းညီမတန်တဲ့ပဲဒီနေရာမှာပြုတ်ကြမပြုတ်ကြလို့ချင်းဒီနေရာမှာပြန်လဲဘာမှလည်းကြာကြာသာနေတဲ့စိုင်းသတိကခြေလိုက်နေရတုပ်ပြီးတော့ဖြစ်နေပေါ့ဒီနားလည်းတေယုံမရှိတော့ဘူးအဲအားလုံးပုတ်ကြလို့ကြီးတယ်ခေါင်းရင်းမှာသိကြတာဒါကားဟဲ့ပဲသိမိမလားဘာလို့ကြောက်ကြောက်ကောင်းတဲ့သရမင်းတို့ဖြစ်ကောင်းမရှိမှာဒီကရမရှိတယ်နော်ဗျာပြင်းတယ်ချက်ပါကျတယ်လောလောလာနေတော့ပြင်းဆုံးကမရောမမကန်နိုင်နေရောဗျာပြောတယ်ဟာဒါကြောင့်ဘိုက်ကွန်နေတယ်ငါပြောတယ်ဆိုလို့ရှိရင်တန်းငါမိုက်ဘိုက်ကွန်နေနေတယ်ဒီနေ့နေ့ဒီဘိုက်ကွန်ကိုဆယ်လိုက်တဲ့အခါငါငါလည်းရောင်းလို့ရောင်းစားလို့စားဆိုတဲ့အသေးပဲဒီငါပေါ်မှာမရဘူးလေရပ်ဒီညကနေလည်းဆင်းပါတော့ပြောနေတယ်ဆိုတာ။ဒီမင်းကြီးလိုက်ချနေကြတယ်ပြောနေ။ဒီနားဝိုင်းလိုက်ရင်မလား။ဒါကြောင့်ညကနေရတယ်လို့ဆိုချင်လား။အဖမ်းရအောင်လို့ရှင်းပြအောင်လို့ဟုတ်ပြန်။ရှင်းပြီ။ဒါကြောင့်ငါတို့ဘာခေါ်ကြမလဲ။ဘတ်တော်ခေါ်ရပဲ။ခေါ်ကြလား။အဲဘတ်တော်ဆိုတော့ဘာခေါ်ကြမလဲပေါ့။ညကတည်းကဒီကတ္တာဘယ်နဲ့ခေါ်ကြလဲ။အဲဘယ်ညိကတ္တံဆိုတော့ဒီခန္ဓာငါးပါးနဲ့ညိကတ္တာ။တပါးတော့ခန္ဓာလေ။ညိကတ္တံညိကတ္တာပဲ။ညိကတ္တံလေးရှင်နေတယ်ညိကတ္တာတဲ့သုံးရတဲ့။ဒီနေ့မယုံနဲ့မကန်နိုင်ဖြစ်နေတယ်ဒုက္ခတက်။ဒီနေ့ကယုံနေတယ်။ညိကတ္တာတဲ့သုံးရတဲ့ဆန်။မယုံနဲ့မကန်နိုင်ဖြစ်နေတယ်ခါတို့ခန္ဓာငါးပါးဒုက္ခတက်ခန္ဓာငါးပါးတန်ရခရီးတယ်ပေါ့။ဘာကြာသတ္တုကပြန်ခင်းနေမကောင်းလေရဲ့ကြာဟမ်ဟိုအဲ့ဟောဒီသတ္တုကဘယ်နဲ့သတ္တုပါလိမ့်ကွာဟမ်မလုံးနိုင်နေကြီးလေကြာနော်ကျန်လာဟိုအိုရှင်တော်ကြီးနဲ့ဒီနေ့ကပ်ပြီးညိနေတယ်ဟမ်ပြင်းနေတာမပြင်းနိုင်ဘူးဒီနေ့ကနေရမောင်ပြင်းနေမှနဲ့ဥမတော်ဝိုးကသေးရတယ်ဒါကြောင့်ဒီနေ့မှာပဲကံရခြေရင်ပြည့်ပြည့်ခြေရင်ဉာဏ်သိစေကြတယ်။ဒ
သူကသူကဖတ်မသွားဘူးရွာထဲကိုဆန်းထုတ်ယူရတယ်ဟမ်ဘာလို့မြင့်ကြနေလဲဆိုတော့ရင်းမိတယ်တကယ်ရွာထဲကိုဆန်းထုတ်ယူရတယ်သူကတည်းကဒါနဲ့ချင်းခေါင်းဆိုင်ပေးပါဒီချင်းမပြောဘူးလားရေးလိမ့်လားနော်ဒါမင်းတို့ကင်းနေတာဒီကစားမသိလို့ကျန်တာပါဒီနန်းပြင်းစိုးပြင်လိမ့်မယ်ဆိုတာကတော့ရှင်းတယ်မရှင်းဘူးလားအဲ့လိုနားလည်လို့ပြင်းမဆုံးဘူးချိန်နဲ့ကြမှာသေးတယ်ဟမ်ဒီကမှာပဲသူ့ဒီမှာပဲသူ့ရဲ့မျိုးရည်ရုံးရှင်းတာရှင်းတယ်နေမေကြီးလေအဖေနဲ့တော့သူကြီးကတည်းကွာကွာဒေါကနဲ့ကွာတယ်ဒါနဲ့ညာနဲ့ကွာတယ်အခုတော်သမီးနေနေကြတော့ဘယ်နဲ့ချင်းဒီကောင်းဆိုင်ကသူကညိကမရှိနေလို့ဖြစ်ကြတယ်မဖြစ်ဘူးတပြင်းကငိုဆိုးထောင်ထားတဲ့အစင်းနဲ့မတူဘူးလားမင်းတို့ကမိနေတဲ့မြောက်တက်တော်နဲ့မတူဘူးလားဘယ်လိုယုံယုံအခုညိနေတဲ့အခါကျတော့နောက်ဆုံးနေတန်တွေရရှိသေးရဲ့ရှိပါဦးမလေးကြကွာဘယ်လေးပါကြကွာမနမထင်လို့ရှိမှန်ကွာကျင့်နေမယ်ကျင့်နေမယ်အဲ့ဒါဘတ်တော်ဖြစ်မိလို့ကျင့်လားဘာဖြစ်မိလို့ဘတ်တော်ဖြစ်မိလို့ညစ်ကနေတော့တယ်ဆိုတော့ဆရာအင်းမရှင်းတာကွာဟေးကျင့်လို့လည်းစာရင်ရှင်းတယ်လူမရှင်းလို့ဘာစာရင်ရှင်းလူမရှင်းလို့ရှင်းတယ်အညစ်ကြီးပဲကျမှာနာနာရတဲ့ရှင်းတာပေါ့ကွာအလုတ်ကားကြိုက်ရပဲကျန်တယ်လားကျန်တယ်နော်လည်းခဲတာကြီးလားဒီတော့ကြွရကြမကြပါနဲ့ဆိုတော့မင်းဒီခဏနာတော့ဘယ်ဟာဆက်နိုင်တာပါဘုရားဆန္ဒမရှိနဲ့တခင်းနဲ့ကျွေးချမှာကိုရေးကြည့်တယ်ကိုချမ်းမှာကိုရေးကြည့်တယ်အင်းဒီကကြီးလာတာဘယ်လိုပဲလာသေးတယ်တိုင်းခဏနာပဲတဘာဝကိုဆန့်တယ်လို့ပါသိလားညီကန်နေတာကြီးပဲလားညီကန်နေတယ်ဒီကနေ့တော့ခန္ဓာကိုယ်တွေကညစ်ကပ်သေးသလားညစ်ကပ်ပါဘူး။အားလည်းမြတ်ကံငါ့လူတွေညစ်ကပ်တယ်မင်းတို့ကလည်းနေဘူး။ဟမ်။ဘယ်လိုအင်းကြီးကလဲနေတယ်လို့ကြံ။ဘယ်လိုအင်းကြီးလဲနေပြီလို့ကြံလို့လား။အဲ့ဒါတတ်တော်တော့ဇာရယန္နာမေးလို့ဖျားရှင်ကရမေကြီးကတတ်တော်ဆိုတဲ့အဖြစ်အပျက်တွေကြောင့်တတ်တော်ခေါ်တာ။ကျန်။ကျန်ပါ။အဲ့ကနာမည်နဲ့အဖြစ်နဲ့ကမကိုက်ဘူး။ဘယ်နှစ်ကညီနာလဲဆိုတာ။မင်းကြီးလည်းကိုပိုင်ဘူးအိမ်မမလေးခါလိုက်တဲ့ပစ္စည်းတွေအတူရောဘာရောဟမ်ဝတ်စုပ်ရောဆရာကြီးဆောင်းနေညာလာကြီးလားဘူးဘယ်မှမဆန်းဘူးလို့ရရဝေးကြီးတခုမြင်လားမင်းကြီးတာပါသေးတယ်ဒါပြန်လို့ကြီးတဲ့ကြီးစရာဝတ္ထုပစ္စည်းနဲ့ကြီးတဲ့ခန္ဓာနဲ့ကြီးစရာဝတ္ထုပစ္စည်းကများนี่เลยกันนะเดี๋ยวครับเดี๋ยวเพิ่งมาเสียเลยแต่กันนี่เลยไม่รู้ไม่จับครับนั่นน่ะไม่รู้เลยยกแต่ซูนี่สิซูล่ะซูล่ะใช่มั้ยล่ะแต่เพียงนี้กันตัดตาบักขอจะมั้ยตัดตัวใช่มั้ยใครจะนิพพานจะละกูเป็นปัตตวะเป็นปัตตวะหลุชีได้อ่ะใช่ครับนี้กันตัดตาสมุทัยเสร็จชุบสมุทัยเสร็จลงมาไม่ชีได้ใครจะรู้มาลุ่ยเลยကျန်လာရင်လည်းကျုံတော့မယ်ကျုံတော့လူထောင်ထားတော့ညော့ကွမ်းမှညော့ကွမ်းမှဘယ်တော့မှမိတယ်လူထောင်ထားတဲ့အရှိကိုကတ်မိတယ်ဒါကြောင့်သူတို့လည်းတော့မကောင်းစင်သေးလေရတယ်ဒီလိုရှိသေးရဲ့အဲ့ဒါညစ်ကြတဲ့အရှိခံချက်ပါတော့ကြာညစ်ကြတဲ့အရှိခံချက်လို့ကျင်ပေမှမင်းတို့တုံ့နာထလဲမဲ့တာများများရှင်းပြီလားတုံ့နာတော့နည်းနည်းပါမဲ့ရတာဒါဝိမေနဲ့မင်းမနဲ့ကနေတာပဲရှင်းပြီလားတုံးနဲ့ကတည်းဆိုတော့မဟုတ်ဘူးဆိုလူကြီးကောင်းပြီးတဲ့ခါမင်းမနဲ့ကနေတာကလည်းဟူးလူတယောက်ကခေးသွားနေတော့ဒီကနေ့ညိုလိုသွားနေအဲ့ဒါမဲ့နေတဲ့အိဗယ်ဒီဟိုမမားတော့စိတ်မချလုံးချပြင်းနေကြတယ်ဒီလူတယောက်ကလည်းကြောင်းရင်းရို့ပို့သူတယောက်လက်ရှိပြန်လို့ရှင်ဟံမရပံမရလားမင်းတို့ချက်ပြီးကြီးကန်ရိုက်တယ်ဒီပုံကြီးရှိသေးမရှိဘူးလားတဘောကြကြပါလားတတဝဇတ်ထုတ်ခင်းပြီဘာလဲတတဝဇတ်ထုတ်ကြီးကန်တတ်တာတတဝဖြစ်သူဆူတောင်းပြီလေရှင်ဒီကြီးကန်ပြန်ရှိတာဒီကြီးကန်နေရှိရရှင်လေကျွန်တော်တရားရည်မယ်လို့မောင်းမိပါနဲ့ကျန်ရ
ရှင်းလားကျေတာပြန်တတ်တော်ဖြစ်ရုပ်သိမ့်မရတဲ့ဆုကြောင့်ရုပ်သိမ့်မရမင်းပြင်းမင်းကြီးကပ်ပြီးသေးဘူးတဘောကဒီတိုင်းလေနောက်ဘောကဒီတိုင်းသိရမှာပဲဆိုတော့အဲညာသေခြင်းကောင်းကိုပါရတယ်ခြေလနဲ့ကောင်တုတ်ပြီးသားဟမ်အစိကပ်ပြီးသားပြုတ်ကျပြီးကြလားဘယံမထာနဲ့ဒီနေ့သဘောဘောဖြစ်သွားရတယ်ဆိုတဲ့ဥစ္စာမသိကြဘူးအဲ့ဘယ်နဲ့လုံးနဲ့ဆောင်းအောင်ကြည့်ရဒီနေ့ဆံအရှိဆုံးပါကြည့်လိုက်အရှိဆုံးပါဒါဖြစ်ကြခင်ဗျာပြည့်စုံပြည့်စုံဒီလိုသားကြီးရည်သွားတယ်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 ဒါလည်းမကင်းဘူးဖြစ်ဒါလည်းဘာတော်လဲငါတော့ဘယ်လိုမှချက်တင်နေတယ်ဒါတော့ဘယ်လိုမှမဝေးသွားတာဝေးရှုံနေတာပဲဘာတွေချက်ပြောတော့အကုန်ကြီးနေတယ်ပြောတာပြန်မလားဘာတွေပြောနေကုန်ကြီးနေလှုပ်ချင်လက်ကျန်လည်းရှိသေးလားလှုပ်ချင်လက်ကျန်မရှိလို့ရှင်ကိုယ်တော်ဘဝနဲ့နေမပါတော့ဟုတ်ကူလားထောင်ထားတဲ့ပုဂ္ဂိုလ်ကြီးစီမံလို့ခံရမယ်ကဲမရဏမင်းထောင်ထားတာဘူးကွာဒီမင်းနဲ့ထောင်ထားတဲ့အစီအစီလို့ငါခဏကပြောခဲ့လူဒီကြီးတွေဒီမင်းကဒီမြင်တော့ဒီချင်းသင်ထားတယ်ဒီကြီးတွေထောင်ထားတယ်ဒီလိုတတ်ချင်လို့ပြန်နင်တို့တည်းကဒီကြီးသွားပြီးကြတာနင်းမိကြလား gain မိကြလားတွင်မိကြလားလို့ပြောလို့ရှိရင်လွန်းလွန်းလပ်လပ်နေတော့အမြင်မမြင်ဘူးကျွန်တော်လည်းလွန်းလွန်းလပ်လပ်နေရပါနဲ့အကုန်ကြီးနေတော့ဘောမူဖာရန်ကြီးလိုက်ဟုတ်လားလောက်ကင်ကြီးလေးကြီးလိုက်ဒီဘက်ပဲကြီးလိုက်ဟင်းနေကြမှာပဲပြန်မဟမ်ဒီမှာရှိသေးတယ်။အဲကြာပြီကလား။ငကောင်းသေးလားချိုးသေးလားလို့မေးဖို့မလိုပါဘူးကွာ။အရင်မပြောလို့ရှင်ဆိုသေး။ရှင်းလား။တနေ့တော့မိကတ္တတဘယ်နဲ့ခေါ်ကြ။မိကတ္တတဘဂဝါ။ရှင်းလား။ဒါဖြင့်ကောမိကတ္တတဘဂဝါဆိုလို့ရှင်း။ဘယ်ဘဝဆိုပြီးတော့ဒေရင်ကောင်းမြတ်သေခဲ့ရဲ့လားလို့မေးကြည့်။တကယ်တကယ်ဘယ်မှာကြီးလဲ။ရှင်းလား။ဒါပြန်။ဒီအငြိမပြုတ်ပြီးအစည်းမပြုတ်ပြီး။ဘယ်မှာသေးမှုကိုရရှင်းမှာ။ရရှင်းနိုင်မှာ။အဲ့ဒါဉာဏ်နဲ့ကြည့်တယ်မှာ။ဉာဏ်တော်မူတဲ့ဟုတ်ပါလား။ဉာဏ်မသတိပေးတဲ့ဟုတ်ပါလား။ဒီတိုင်းဆိုရင်ခက်ကြည့်ပါလား။မြောက်ထောက်ထားတဲ့စိတ်ကမြောက်နယ်ကိုသွားတွေ့နေပါဘောနဲ့။မြန်စီရရဖုရနေပါဘောလားရှင်းလားကျွန်တော်လည်းဗာဒီရရဖုရနေရှင်းမြောက်ကလည်းသူ့တွေကမင်းသူများကသူ့ဘက်ဆက်ရင်လည်းဒီရှင်းနေတော့ဟမ်မိရကတမျိုးသက်ခံရတာကတမျိုးမိရကအရှင်းနေတော့လို့မိတယ်ဘယ်မှာလဲလိမ့်ကြလို့ဟောကျန်တယ်ရှင်မနိုင်နေဆိုတော့ပြေးမှပြင်းနေတော့ပဲလို့ဟာပြင်းနေတယ်အဲ့ဒါမင်းကအပြေကြောက်လို့ဒါနဲ့ကတော့ဗာဇင်းများဘောရရှိအောင်တင်းအောင်တင်းနေရှိအောင်လို့ဒီတောင်ကြဒီရက်ရှင်နေညာဆိုလဲမိကပေးရတာနေတော့အနေကောင်းလို့ဆိုလို့မရမင်းလည်းကြီးကန်နေတာအနေကောင်းမလို့ဆက်လို့ရအောင်ခဏတော့ဘယ်အကောင်းလေးလို့ပြောပါဦးအေးမဘယ်အကောင်းလေးလို့ပြောအနေကောင်းလေးကြီးကန်နေนี่แกเนี่ยได้อธิบายแล้วกว่ากูขณะกูนี่กูนี่กัดตากันนี่ตอนนี้ขณะกูนี่กัดตากันตะเมียวจะชื่อเรียนนี่กันได้ตะเมียวตะเมียวสุดนี่กันบ่บ่แล้วสิเออแต่นะกูไอ้นี่กันหมู่นี่จังแม้ธรรมดาဖြင့်วิชาญาณมาเตยဖြင့်ตัดเจ็ดเพชรญาณมาเตยဖြင့်ลุเจ็ดเยเจ็ดสุดนี่กันมากันครับธรรมนี้เนี่ยแหละดาริสาบทะลุกောက်ผู้အဲ့ဒီပြည်ပြည်တော်မူတဲ့လူချင်းတူတူဖြစ်ဖို့ဆိုတော့ဤကံဤကံမှာဒီမှာအကုသိုလ်တွေလုပ်ခဲ့။ဘယ်မှာလုပ်ခဲ့ပါလဲ။ဒါမောပန်းခံတာတွေပဲ။ဒီကုသိုလ်များသွားပြီးကျန်လာပြီးတော့ဘာရင်းလိုက်ရှိတာတွေပဲ။ဤကံမှာလာခြင်းအသေးရင်အမောရေတွန်းချနေတာပဲရှင်။ဒါပဲလုပ်တယ်
ညီကန်တာပါခေါ်ရမှာတက်တော့ဘယ်လိုဖြစ်နေတဲ့ကြာညီကန်နေတာပဲပြန်လာဒါကြင်နေရင်ချက်သမားလည်းဟဲ့ငွန်ကြည့်မင်းဥပဒနာရှိခန်းညာရှိဒါတည်းရနတ်ကငါတော့ဆံပုတ်ဘူးသူကသူကသူဖြစ်သူကသူပြန်နေတယ်နတ်ကငါတော့ဆံပုတ်ဘူးသူသိနေတယ်ရှင်ညီပြေမင်းသားကြီးဒီယောက်ျားဘယ်လိုလဲတဲ့ခင်ဗျာလုံးနေတယ်လို့ပါလုံးမှာဟုတ်ကြတယ်ဒါရယ်လုံးမှာလုံးမှာပဲဘာလုံးနေတာတော့ညစ်ကမှုရနေတာကျန်းမှာညစ်ကမှုရနေတယ်ကျန်းခံရတာလားဆိုသူ့မင်းလေးမပုဂ္ဂိုလ်တော့ဖြစ်ပြမင်းလေးတဲ့ပုဂ္ဂိုလ်တဲ့ညစ်ကတာဖြစ်ပြမင်းလေးကညစ်ရက်ကျက်တွေ့ကြအောင်ငါကငါငါ့ဆောင်ဒါကြောင့်မင်းဒီဖြစ်ပြရှုပွားစေတ္တမောလို့ကွာညီကမှုပါတယ်စေတ္တဆောင်ပါလုံးပါပါဆိုတော့ဘာမှခင်တယ်ပြန်မရှိဘူးညီကမှုသိမ်းသွားပြီအညီကမှုသိသွားတဲ့အခါကျတော့အင်းဘုရင်ကတော့မှကောင်းရှင်းပြီးသေးချာရှိသေးရဲ့ဘုရင်ဆောင်ထားတဲ့အခြေကိုကိုယ်ကလည်းနဲ့ချင်းနဲ့နှိုက်မိတယ်လို့မရှိတာနဲ့ခင်တယ်ချင်းဆိုတဲ့အခါကအပြည့်အစုံသိဒါချင်းဘတ်တော်ကဘုန်းကမှမကောင်းဘူးအဲ့ဒီဆင်းရဲတာမကောင်းလို့ဆင်းရဲတာဘာလို့မိကတ်တတ်တာကောင်းမိကတ်တဲ့ဘုဒ္ဓကောင်းမှချင်းဇေဇွန်းနဲ့နေဆိုကြည့်ရယ်ဘယ်နဲ့ဆိုတေဇွန်းနေမိကတ်ဝိဇ္ဇာကနေတဲ့ဘုဂဇောတန်းကြီးရယ်ဆင်းကောင်းမှလို့ပြေးရတယ်သမီးမှလို့ပြေးရတယ်ဆရာချင်းနဲ့တို့ရေမြင်းကြီးတွေကျန်နေကြဘုန်းကြီးညီညီနေကောကညီရရရပေါ့ပေါ်လာတယ်ဟမ်အဲ့တော့ဘာဖြစ်လို့သွားပါလဲမလို့ဆိုလူလူချင်းတော့ပြောရကောင်းပါဘူးဘယ်လိုဘာဖြစ်မကင်းတရားရဲ့ရှိနေတယ်အဲ့ဘုန်းကြီးဟုတ်ကဲ့နေလိုက်နေလားပဲဒီနေ့တွေလည်းငါတို့ပြောရတာမှန်နေတာပဲဘယ်လိုကတ်တော်ရဲ့ဖြစ်နေလဲကျွတ်တို့လည်းဒီလိုပဲလေတောင်းခံမဆောင်နေကြဒါလည်းဒီလိုနော်ရပါပဲတော်တော်ဆိုမင်းတို့ကတော်သေးတယ်သူကတိတိဆိုးတယ်တော့အမှန်တရားတော်ကိုနေသေးမရဘူးလားအဲ့ဒါမသိတဲ့လူကမှမျိုးလုံးမမြင်တဲ့လူရှင်ပြရလို့ဖြစ်နေတာမျိုးလုံးမမြင်တဲ့လူရှင်ပြရတာရှင်မြတ်ကမျိုးလုံးမမြင်တဲ့လူကိုကိုယ်ခေါ်ပြီးတည်နေတယ်မရှင်ပြရတို့စွန့်ကြည့်မှသိမှာဓမ္မစွန့်ကြည့်လို့တည်းအဲကျောက်ဆန်းကြီးရတဲ့မရွက်ဆန်းကြီးတွေတရားအမိဆန်းကြီးတွေတရားဖြစ်နောက်ခေါ်ပြီးတော့မေးတယ်ရှင်ကနေချင်းစပန်းနေဥရှင်ကလည်းဒီနေ့ဒီကောအမိဆန်းကြီးရဦးသွားအမိဆန်းကြီးတွေဒီနေ့ဒီလိုဖြစ်နေတော့သူဆန်းကြီးရတော့သူကဟုတ်တယ်ချင်းတယ်ချင်းတယ်သူတို့ဆန်းနေကြတယ်တယောက်မှဟုတ်တယ်တယောက်ကလည်းခြေတယ်ကြီးနဲ့ရှိတယ်တယောက်ကလည်းအင်းဘူးနယ်ကြီးနဲ့တူတယ်တယောက်ကလည်းသကောကြီးနဲ့တူတယ်မရွက်ဆန်းကြီးတွေတခုမှမဟုတ်အဲနေချင်းကြည့်နေချင်းပြောနေကြတယ်တရားမှမဟုတ်ဘူးခံစစ်တရားမဟုတ်ဘူးတရားပြရတာကွာရင်းပြီးလားကွာအဲ့တော့လူတွေမှန်နေလို့တရားရလိမ့်မယ်ဆိုတဲ့ဘောမရှိဘူးတော့လို့မရှိဘူးတရားရှိတယ်အမိဇံမိတဲ့လူကသင်တရားရှိနေတူပါလေဆိုတော့မဆောက်ဘူးအဲ့တော့ဗာမျက်စောင်းနေတယ်မြေတော့ပေါင်းစားဟမ်စောင်းကြည့်ရစမ်းရရည်ဆိုတော့ပြောကြရမရှိဘူးဗာတော့ဖုန်းနဲ့တခါတော့ဇုံလုံးနိုင်ရှိပြီကိုရှင်အားကိုပြောကိုစမ်းမိရကိုဟုတ်တယ်ဒီလိုပဲမနေဘူးဒီကဘာမှသူဖူးဆဲရတကောင်လုံးနေလို့ပါရပါဘူးဘယ်လိုဇုံလုံးနိုင်ရောအဲ့ဒီလိုပြစ်ပြီးကြလာနေတာကအိမ်မောင်ရ။မင်းတို့ဒီအရင်နေ့တည်းမှာပြောတင်နေကြတဲ့စကားတွေတယောက်တယောက်သင်ပြနေကြတယ်လူကြီးတမကပြောဆုံးနေတဲ့စကားတွေကခဏသူမြင်တာသူပြောတာပဲပေါ့။ငါပြောတာနားမလို့ငါအရှင်းမိနောက်မြို့တာဆိုတော့ဆုံးမနေပါ။ဟမ်။ဆုံးမနေလို့တော့သူပြောနေကြမှာပဲ။ကျွမ်းပြင်းရတယ်ဆုံးမနေစောင့်ရပြောတာ။ပြောပဲ။အဲ့ဒါကိုအခုတည်းသိပြီ။ဆုံးမနေမဟုတ်ဘူး။ဒီရင်တရားပြီးဆုံးပါပြီ သာဓုသာဓုသာဓု